တင်ဆက်ပေးသွားမယ်။သတင်းကြောင်းရာတွေကတော့မန်လီနန်တွင်ဥပုထောင်ဗဟိုကင်အပါဝင်ရဲစခန်းတုံးကိုရွှေပြည်စိုးစစ်ဆင်ရေးဖြင့် drone ဖြင့်ပုံကျဲတိုက်ခိုက်ဆိုတဲ့ကြောင်းရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မန်လီမြို့ပေါ်ရှိမန်လီနန်တွင်ဥပုထောင်ဗဟိုကင်အပါဝင်ရဲစခန်းတုံးကိုရွှေပြည်စိုးစစ်ဆင်ရေးဖြင့် drone ဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းမန်လီခရိုင်တရင်လီမှတာဝန်ရှိသူတို့ကပြောဆိုသည်ယနေ့ဒီဇင်ဘာလ20ရက်နေ့မန်လေးမြို့ပေါ်ရှိအမှတ်4ရဲစခန်းအမှတ်6ရဲစခန်းအမှတ်9ရဲစခန်းဥပုထောင်ဗဟိုကင်နန်းတွင်တိုင်းမိုးအဆောင်နန်းတွင်ဒုတိုင်းမိုးအဆောင်နန်းတွင်အမှတ်161တပ်ထင်းတပ်ခွင်နဲ့ရတနာဘုံခမ်းမာတို့ကိုတော်လိုင်းတပ်ဖွဲ့များကရွှေပြည်စိုးစစ်ဆင်ရေးဖြင့် drone ဖြင့်ပုံကျဲတိုက်ခတ်ခဲ့ကြောင်းသိရှိရသည်။တောင်တမန်မှာ online site မှာဆိုတဲ့ထွေးကြော်တန်းနဲ့အတူရွှေပြည်စိုးစစ်ဆင်ရေးကိုအချိန်ဟုန်နဲ့ဆောင်ရွက်လျက်ရှိရာဒီနေ့ဒီဇင်ဘာလ20ရက်နေ့မှာမန်လေးမြို့ပေါ်မှာရှိတဲ့စစ်ကောင်စီလက်အောက်ခံရဲစခန်းနဲ့နန်းတွင်စစ်စခန်းတွေကိုတိုက်ခိုက်ခဲ့တာပါမြို့ထဲမှာလမ်းတွေပိတ်ပြီးစစ်နေရာတွေရှိလို့အမှတ်6ရဲစခန်းကတော့ဘုံသီးကွဲပြီးတဲ့နောက်မှာစခန်းကိုစောက်ခရရဲကုန်းစခန်းပြင်ကိုထွက်ပြေးကြပြီးအတားဆီးတွေပို့ချထားတယ်လို့သိရတယ်ဟုမန်လေးခရိုင်တရင်လိမ်မှာတာဝန်ရှိသူတို့ကပြောဆိုသည်အဆိုပါတိုက်ခိုက်မှုကိုမန်လေးခရိုင်တရင်3456နဲ့ရှားထူအောင်ဤပညာတပ်ဖွဲ့Team Six Draw for Justin Toma ပူပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်ဆလဘီတစခန်းတစ်ခုသာကျန်တော့သည့်မန်တုံမြို့တွင်စကောင်စီတပ်ညအချိန်လေးကြောင်းမှတိုက်ခတ်ဆွဲကြောင်းရောင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းရှိမန်တုံမြို့ကိုစကောင်စီတပ်ကယနေ့ဒီဇင်ဘာလ20ရက်ညပိုင်း၌လေကြောင်းပစ်ကူပြီးတိုက်ခိုက်နေကြောင်းစစ်ရေးသတင်းမြစ်ကပြောဆိုသည်ဒီဇင်ဘာလ20ရက်နေ့ည10:48မိနစ်10:52မိနစ်တွင်တရားဦးမှတိုက်ခိုက်ရေးရဟယ်နှစ်စီးကလေကြောင်းတိုက်ခတ်ခဲ့တယ်လို့7:02မိနစ်တွင် 112 လေယံဖြင့်တိုက်ခတ်ခဲ့သည်ဟုစီးရီးသတင်းမိကပြောသည်လေကြောင်းတိုက်ခတ်မှုကြောင့်ထိခိုက်မှုအခြေအနေကိုမသိရသေးပေမန်တုံတွင်တအောင်းတမရော DNL ကစစ်ကောင်စီကိုထိုးစစ်ဆင်တိုက်ခတ်ရရရှိရာမန်တုံခြေစားခြေလျင်တရင်ခလာယာ130တွင်တိုက်ပွဲများပြင်းထန်နေသည့်အဆိုပါခလာယာ130တက်သည့်ဒေသရင်းတိုက်ပွဲများ၌လက်နက်ကြီးပစ်ကူပေးနေသည့်တပ်ဖြစ်သည့် DNL ကယနေ့ညထုတ်ပြန်ရာတွင်မန်တုံမြို့အနီးတစ်ဝိုက်တွင်စစ်ကောင်စီတပ်က Jet Fighter ဖြင့်8ကြိမ် 112 လေယာဉ်ဖြင့်42ကြိမ်စုစုပေါင်းပုံ211လုံးလာရောက်တိုက်ခိုက်တိုက်ခိုက်ခဲ့ကြောင်းဖော်ပြထားသည်။မန်တုံအပြင်မန်တုံမြို့စစ်ကောင်စီခလာရ130တပ်စခန်းကမန်တုံမြို့နယ်လွဲကန်ကျေးရွာ၊မန်ဖန်ကျေးရွာ၊ဆွဲဟင်းကုမ္ပဏီကုန်းဝင်းကျေး၊တားလက်ကျေးရွာ၊မန်ကန်ကျေးရွာ၊နမ်ဆန်မြို့လမ်းကွဲဒုက္ခသည်စခန်းအနီးတစ်ဝိုက်နှင့်အန်ဒင်ကျေးရွာလမ်းကွဲသို့လက်နက်ကြီးဖြင့်88ကြိမ်တိုင်းပြစ်ခတ်တိုက်ခတ်ခဲ့ကြောင်းသိပေသည့် DNA နေဖြင့်ရှမ်းမြောက်ရှိနမ်ဆန်နှင့်နမ်ခန်ကိုအလုံးစုံသိမ်းပိုက်ထိန်ချုပ်ထားပြီးမန်တုံကိုအလုံးစုံထိန်ချုပ်နိုင်ရန်အတွက်ခလာရ130တပ်စခန်းသာကျန်းတော်သည်ဟု DNA သတင်းနှင့်ပြန်ကြားရေးကပြောကြားသည့် DNA ကနမ်ခန်နှင့်နမ်ဆန်ကိုသိမ်းပိုက်ပြီးနောက်မန်တုံနှင့်ကိုခိုင်မျိုးတို့ကိုစစ်တပ်စခန်းများကိုထိုးစစ်ဆင်တိုက်ခိုက်နေခြင်းဖြစ်သည့်ဆလဘီတရုတ်စီမံကိန်းရှိရာကြောက်ဖြူရင်စကောင်စီတပ်ကလက်နက်ကြီးများဖြင့်ရင်းတန်းပစ်ခတ်နေဆွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်။မြခိုင်ပြည်ကြောက်ဖြူမြို့နယ်အတွင်းတိုက်ပွဲတစ်စုံတည်းအဖြစ်ပွားခြင်းမရှိဘဲစကောင်စီတပ်ကကြောက်ဖြူမြို့ကြောက်တလုံးစကောင်စီတပ်စခန်းမှလက်နက်ကြီးများဖြင့်ရင်းတန်းပစ်ခတ်မှုများပြုလုပ်နေကြောင်းဒေသခံများကပြောသည်။တရုတ်စီမံကိန်းရှိရာမြခိုင်ပြည်ကြောက်ဖြူမြို့တွင်တိုက်ပွဲမဖြစ်ဘဲမနေ့ကဒီဇင်ဘာလ20ရက်နေ့ညပိုင်းတွင်စကောင်စီကကျေးရွာများဘက်သို့လက်နက်ကြီးများဖြင့်ဆယ်ကြိမ်ထက်မနည်းပြစ်ခတ်တိုက်ခတ်ခဲ့ကြောင်းအနီးနားရှိဒေသခံများကပြောသည်ကျောက်တလုံးတောင်540နေထက်ကစစ်ကောင်စီတပ်စခန်းကနေပြစ်တာအောက်မှာဆိုရင် IDP မွတ်စလင်စခန်းရှိတယ်တစ်ဖက်မှာတရုတ်စီမံကိန်းရှိတယ်ဒီနေ့ရှင်းနိုင်လောက်ကနေပြစ်တာပြစ်တာဆယ်ကြိမ်ကျော်နေပြီအရင်ကတော့ပြစ်တယ်အခုကတော့တော်တော်များများပြစ်တယ်အရင်ကတော့ဒိုးရန်တောင်ရဲ့အမှတ်32ရဲတရင်ကပြစ်တာတွေရှိတယ်တပုတ်တောင်အရေးတက်ကလည်းမကြခဏပြစ်တာတွေရှိတယ်ဟုပြောသည်လက်နက်ကြီးပစ်ခတ်မှုမှာယနေ့ည၈နာရီဝန်းကျင်မှာစတင်ပစ်ခတ်ခဲ့ခြင်းဖြစ်ပြီးကြောက်ဖြူမျိုးပေါ်ရှိခလာရ542 543 34တရင်များနဲ့ငလဘွေဖက်ရှိတရင်စသည်တို့ကလည်းဇက်တိုင်ပစ်ခတ်မှုများရှိနေခြင်းဖြစ်ကြောင်းသိရှိရသည်ဒေသခံတို့ကဒီလိုပဲရန်ပစ်နေတာတိုက်ပွဲဖြစ်လို့လည်းမကြမိပါဘူးတရင်တွေအကုန်လုံးကပြစ်တယ်အခုအကုန်လုံးဘုံခုတင်ထဲမှာဝင်နေကြရတယ်။ထိခိုက်မှုရှိတယ်မရှိဘူးဆိုတာလည်းအခုအချိန်ထိမသိရသေးဘူး။လူတွေကတော့စိုးရိမ်မှုတွေအများများတယ်ဟုပြောသည်။ကြောက်ဖြူတွေယခုတကြိမ်ပြစ်ခတ်မှုသည်ဒုတိယကြိမ်ဖြစ်တော့လဲပထမကြိမ်ထက်လက်နက်ကြီးပြစ်ခတ်ရေးမှာရေးတတ်မှလည်းပြစ်ခတ်မှုရှိခဲ့ပြီးတနအီကျော်ခန့်အကြာရှိလာသည့်အထိဇက်တိုက်ပြစ်ခတ်မှုရှိနေသေးသည်ဟုကြောက်ဖြူဒေသခံများကဆိုသည်။
ရောက်ဖြူမျိုးနဲ့မှာပြီးခဲ့သည့်ဒီဇင်ဘာလ16ရက်နေ့ကရခိုင်တပ်တော်နဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားရာရန်ပြမျိုးနဲ့အနီးကပ်ဆုံးဒေသဖြစ်ပြီးစစ်ကောင်စီမှတင်းကျပ်ပိတ်ဆို့မှုများပြုလုပ်ခံထားရသည့်မြို့နယ်တစ်ခုလည်းဖြစ်သည်ပေါ်တိုင်းတောင်ကုန်းမြို့နယ်ဘက်ကစစ်ကိုစစ်လွတ်ခဲ့သည်ရဲဆိုင်မှုရှေ့တန်း၌မတိချိန်တွင်ထွက်ပြေးရာရဲကူးလွတ်မြောက်သွားပြီးတအူးပြန်လည်ဖမ်းဆီးရမိခဲ့ကြောင်းတပ်တွင်းသတင်းမြစ်ကပြောဆိုသည်ဒီဇင်ဘာလ15ရက်နေ့ညပိုင်းတွင်တောင်ကုန်းမြို့နယ်ဘက်ကစစ်ကိုစစ်လွတ်ခံရသည်မင်းလာမြို့မှရဲစခန်းမှစောမျိုးထုံးခေါ်တက်တူ၍မင်းလာမြို့ရဲနယ်ထိန်ဝင်းသူကျွဲတဲကုန်းနယ်ထိန်ထုံးလင်းအောင်တရက်တပင်နယ်ထိန်အမီစုံစမ်းစဲနယ်ထိန်တို့အပါအဝင်ပေါ်ကအနောက်ချက်ရှိမြို့နယ်မြမရဲချုပ်သည်လမ်းပိုင်းတနေရာ၌ထွက်ပြေးသွားပြီးတဦးပြန်လည်ဖမ်းဆီးခံရကကိုဦးလွတ်မြောက်သွားကြောင်းသိရှိရသည်ဟိုတလောက်ကမုံမြို့တိုင်တိုက်ပွဲမှာမင်းလှမြို့ရဲစခန်းကရဲတွေကပကိုးနောက်ချမ်းကရဲတွေကစစ်ကိုပို့တာအကုန်သိသွားတယ်အဲ့ဒီကိစ္စကိုကြားသိရတော့ခုနဲ့ပြောင်းမှထွက်ပြေးတာရှေ့တန်းမှမသိချင်လို့ပြေးရပေါ့ရဲတွေကစစ်သားတွေကိုစိတ်နာနေရဟုတက်တွင်းသတင်းမြစ်ကပြောဆိုသည်လက်ရှိချိန်တွင်မင်းလှမြို့နယ်မှာထွက်ပြေးသွားသောအနေထိန်ရဲ့လေဦးသည်လွတ်မြောက်နေပြီးရောက်ရှိနေပြီးမိသည့်တော်လိုင်းရဲ့အဖွဲ့များနဲ့ချိတ်ဆက်လုံဆောင်သည်ကိုမသိရှိရသေးကြောင်းကြားရှိနေသောထွက်ပြေးပုန်းဆောင်နေသည့်ရဲများ၏အခြေအနေကိုမသိရှိရသေးကြောင်းဒေတာရင်းတော်လိုင်းရဲ့တရင်းမြင်များ၏ပြောဆိုကြရာသိရသည်ဆက်လက်ပြီးပြည်ပနိုင်ငံများတွင်ရောက်ရှိအလုပ်လုပ်ကိုင်နေသောမြန်မာရွှေပြောင်းလို့သမားများကိုအထူးကျေးဇူးတင်မှတ်တမ်းတင်ဂုဏ်ပြုခြင်းဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ရှင်အဖက်ဖက်ကမရှုမလရှုံနိုင်လျက်ရှိသောအကြံဖက်စကောင်းစီသည်၎င်းတို့သက်ဆိုးရှည်စီရင်နိုင်ပြည်သူလူထုကိုအကြံဖက်တပြည့်ရန်အရေးတကြီးလိုအပ်နေသောနိုင်ငံခြားဝင်ငွေဖြည့်ဆည်းနိုင်ရန်အတွက်ရင်းဤအမိခံအလုံးသမားဝင်ကြီးဌာနစကောင်းစီဘဟုဘန်စကောင်းစီတောက်တိုင်းဘန်များပူပေါင်း၍ပြပရောက်ရွှေပြောင်းလူသမားများ၏တမအားစီဝါချွေးနေစာအားအတင်းအရမကောင်းမွန်ဖြတ်ရယူရန်နီလန်ပေါင်းစုံဖြင့်ဂျိုးဖန်ဆောင်ရွက်လျက်ရှိသည်ထို့အပြင်အကြံဖက်စကောင်းစီသည်30ရက်ရှိလာ2023ရက်စွဲဖြင့်ညွှန်ကြားစာတစ်စောင်ထုတ်ပြန်ခဲ့ပြီးရွှေပြောင်းလို့သမားများ၏မိသားစုလွှဲပုံငွေဖြင့်အခြေခံလစာရေးအနည်းဆုံး25ရာခိုင်နှုန်းကိုလာစင်သို့မဟုတ်3လရင်းတစ်ကြိမ်၎င်းတို့သတ်မှတ်ထားသောငွေလွှဲဝင်ဆောင်မှုလုပ်ငန်းများမှတစ်ဆင့်လွှဲပို့ကြရန်ဒီပအလုပ်ကိုင်းကျိုးဆောင်ဝင်ကျစီများကိုဖိအားပေးညွှန်ကြားခဲ့ကြောင်းတွေ့ရှိရသည်တောပါတော့လည်းမြန်မာရွှေပြောင်းလို့သမားများသည်တရားဝင်မှုအလျင်းမရှိသောအကြမ်းဖက်စကောင်စီအမိန့်အာဏာဟုသမျှကိုတော်လှန်လူစိတ်ပြင်းပြစွာဖြင့်စံကျေအတူကြကြသည့်အတွက်ယခုအခါပြည်ပနိုင်ငံများတွင်ရောက်ရှိအလုပ်လုပ်ကိုင်းနေသောမြမရွှေပြောင်းလို့သမားများ၏မြမနိုင်ငံအတွင်းသို့ပြန်လည်လွှဲပို့ငွေများသည့်ရခိုင်ကထက်ဆဲပုံတစ်ပုံကသာအကြမ်းဖက်စကောင်စီထံသို့ရောက်ရှိတော်ကြောင်းလိလာသိရှိရသည့်မြမရွှေပြောင်းလို့သမားများ၏ဆေးအားထက်သန်စွာအာဏာဖိစန်မှုကြောင့်အကြမ်းဖက်စကောင်စီအတွက်နိုင်ငံခြားဝင်သိသာစွာယောနေခဲ့ပြီးအကြမ်းဖက်လုပ်ရများဆက်လက်ကျူးလွန်နိုင်ရန်အကြက်တဲဆက်ရောက်စေခဲ့ပါသည်ယခုကဲ့သို့မြန်မာရွှေပြောင်းလို့သမားများအနေဖြင့်မိမိတို့ကြရနိုင်ရာအခိုင်အကဏကအကြမ်းဖက်စကောင်စီထံလွှဲပို့ငွေများမရောက်ရှိစေရန်အချိန်ကိုင်းဆောင်ရွက်ခြင်းသည်ဘဏ္ဍာရေးတိုက်စစ်တွင်တရတအားပါဝင်ခြင်းဖြစ်ပါ၍မိမိတို့အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်နိုင်ငံအသီးသီးသို့ရောက်ရှိနေသောမြန်မာရွှေပြောင်းလို့သမားများအထူးကျေးဇူးတင်မှတ်တမ်းတင်ဂုဏ်ပြုအပ်ပါကြောင်းဖော်ပြပါသည်ဆက်လက်ပြီးကိုခိုင်မှ DNL နှင့်စစ်တပ်တို့တိုက်ပွဲပြင်းထန်နေစွာအကြောင်းအရာကိုတင်ဆက်ပေးပါမယ်ရှမ်းပြည်ကိုခိုင်မြို့နယ်မှာဒီကနေ့ဒီဇင်ဘာလ20ရက်မနက်7:00နာရီကျော်ကနေစပြီးတရင်းရေးသားနေချိန်နေ့လယ်7:00နာရီအထိတအောင်းတမရော TNL နဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်နေပါတယ် TNL တပ်ဖွဲ့ကရက်ွက်ရှစ်ကနေစစ်တပ်ကိုပြစ်ခတ်တိုက်ခိုက်နေတယ်လို့စစ်တပ်ဘက်ကလည်းပြန်ပစ်နေရကြောင်းနှစ်ဖက်တိုက်ပွဲပြင်းထန်နေရလို့ရက်ွက်ရှင်နေမျိုးသားတို့ကပြောပါတယ်ဗမာစစ်တပ်တွေက We love ကိုခိုင်နဲ့တောင်မော်ဖျားတွေမှာရှိနေတယ်တအောင်ဖွဲ့တွေကဒီဘက်မှာရှိတာလက်နက်အသေးနဲ့ရောအကြီးနဲ့ပါအပြန်လန်ပြစ်ခတ်နေရရှိတယ်။လက်ရှိမှာဖုန်းလိုင်းအခက်အခဲကြောင့်ရွာကနေရဲ့အခြေအနေကိုသိချမသိရသေးသလိုစစ်တပ်ကလေရင်နဲ့ပါလာရောက်ပြစ်ကူတာတွေရှိတယ်လို့ပြောဆိုနေကြပြီးတိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။ကုခိုင်တဲ့ကဒေသခံချို့တော့ပြီးခဲ့တဲ့ရက်ပိုင်းကလေးကတိုက်ပွဲဖြစ်ပွားနိုင်ခြင်းနဲ့နေရာနဲ့လာရှုမန္တလေးစတဲ့နေရာတွေပဲတိတ်ဆောင်သွားကြတာရှိပါတယ်။အပိနောက်စင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။